ไอ้ท่าบุตัดเจ็ดเลยไม่ยากเนี่ยเอาจ้ะยูจีเรียมีอะไรไม่กูมาไปเลยเอ๊ะตัวนั้นดันแลนี่เก๋ปัสสันนี่ไปเลยยูจีเรียปีเรียดนี่ไอ้มาเสกกองซีกูตะผัดมาตะเด็นไปไล่เลยยูจีเรียมีอะไรไม่ตัวไปยูจีเรียมีอะไรตะคันเลยอ่ะไปปีเรียดนี่มีอะไรไม่ตัวไปปีเรียดนี่มีอะไรตะคันเลยอ่ะไอ้ยูจีมาซีเว่ยบ่ดิแต่ไอ้อตวินตะเด็นนี่เบ้ปอกจ้ะเลยไม่เอาไล่ยีกုံยောက်เลยถ้าจ้ะ มีเปียนบนมาชื่อแต่ปีเดียดิดุขข์ยောက်တယ်ยูจีดิดุขข์ยောက်တယ်ဟောအတွင်းတဲ့ကတရင်နေအကုန်ပေါက်ကြားတယ်ဆိုတော့ပန်ပန်ပြောသလိုပဲစီရီယံလုံလာရင်ပြီးရောဆိုပြီးတော့ရုံရုံကြီးကြီးနဲ့သူတို့ကိုဆက်ဆံဟိုးအတွင်းတဲ့ဒီခေါ်သွားတယ်ညစင်းသားကြီးနော်အဲ့ဒါတွေကမလုံထက်မလုံထိုက်တဲ့အရာတွေနော်နောက် နေရာတွေပေးတယ်ဗျာကဲပုတ်မနာလို့လို့ပြောနေတာမဟုတ်ဘူးနော်နေရာတွေပေးတယ်တကယ်တကယ်ဟိုမျက်မှောင်ကျိုးတော့တဲ့အထီကိုအမြင်ကက်တယ်သူတို့နေရာပေးတာနော်ဟိုအတွင်းစီးတဲ့အထီစီဝေးပွဲတဲ့အထီသူတို့ခေါ်သွားတယ်နော်တကယ် privacy တကယ်အရေးကြီးတဲ့စီဝေးပွဲတွေဆိုရင်အဲ့ဒီစီရင်လုပ်တဲ့ဘုံမှုတွေမပါဘဲနဲ့မဖြစ်အမလေးနေရာတွေရနေလိုက်ကြတာနော် ဒါကြောင့်ဟိုအန်ယူဂျီတဲ့တွေတကယ်အရေးကြီးတဲ့ပီဒီအက်စီဝေးပွဲတွေယူဂျီစီဝေးပွဲတွေနိုင်ငံရေးအကြောင်းတွေတကယ်ထောက်ဖို့တွေအဲ့ဒီမနေ့တနေ့ကမှအစီရင်လုပ်တာတဲ့စစ်ခွေးတွေရဲနှွားတွေအကုန်ခေါ်သွားဘွတ်ပါအောင်အဲ့မှာပီဒီအက်တွေဖန်ခံရယူဂျီတွေဖန်ခံရပီဒီအက်တွေအသက်ခံရယူဂျီတွေအသက်ခံရနေဒါဘာတို့ကြောင့်လဲ ဖမုံတို့လ90ရှိပြီစီရီယံနေအခုချိန်နေလာစာမရအောင်စစ်ခွေးတွေ300ရအောင်ဩစတြေးလျလည်းသွားလို့ရတယ်အမေရိကလည်းသွားလို့ရတယ်ဖမုံဖြစ်စေချင်တာကရဲနွားပဲဖြစ်ဖြစ်စစ်ခွေးပဲဖြစ်ဖြစ်စီရီယံလှုပ်လာတယ်ဆိုတာပြည်သူကသူတို့ကိုလက်ခံပေးတာကဒါအမြင့်ဆုံးစုကြည်ဖြစ်နေပြီဗျာသူတို့ပြည်သူကိုအကြမ်းဖက် သူတို့ပြည်သူကိုမီးရှို့ပြည်သူကိုတတ်ဖက်အဲ့ဒါတွေလှုပ်ချင်တိုင်းလှုပ်ပြီးသွားမှပြည်သူရင်ခွင်ခိုးလုံလာတာလေပြည်သူကသူတို့ကိုခိုးလုံခွင့်ပေးနေအောင်ဒါတော်လာပြီအဲ့ဒါအမြင့်ဆုံးစုပဲဒါဖုံးဖုံးတို့ပြည်သူတွေပေးတဲ့စုအကူအကအာဟိုအန်ယူဂျီစီဝေးပွဲတွေရောယူဂျီစီဝေးပွဲတွေရောပီဒီအက်စီဝေးပွဲတွေရောသူတို့တွေသူတို့တွေကိုနေဟာပေးထားတယ် ထောက်ဖို့ကလည်းသူတို့ပဲအကုန်လုံးရောတော့တော့ကနေရာအနှံ့သူတို့နေရာယူထားဖုံးဖြစ်စေချင်တာကစီရီယံလုတ်လာတဲ့ဆိုရင်သူတို့တက်တက်ထားလိုက်မင်းတို့ကမင်းတို့တက်တက်နေမဆိုင်ဘူးငါတို့နဲ့မဆိုင်ဘူးမင်းတို့ထောက်ဖို့မလုပ်ရဘူး PDF မလုပ်ရဘူးယူဂျီမလုပ်ရဘူးယူဂျီထဲမှာလည်းမင်းတို့ရှိစရာမလိုဘူးထောက်ဖို့ထဲမှာလည်းမင်းတို့ရှိစရာမလိုဘူး PDF ထဲမှာလည်းမင်းတို့ရှိစရာမလိုဘူးအန်ယူဂျီရဲ့အတိုင်းဝိုင်းထဲမှာလည်းမင်းတို့ရှိစရာမလိုဘူး အခုကဘွတ်ပေါက်လို့မိုးရွာတော့ဘွတ်ပေါက်တော့လမ်းပြက်တာဗောဘာလမ်းပြက်လဲဆိုတော့ຫນွေဥတော်လည်းလမ်းပြက်တာဗောဒါကြောင့်အဲ့ဒီຫນွေဥတော်လည်းလမ်းပြက်အောင်ဘယ်သူလုပ်လဲဆိုရင်အခုပြည်သူအာဏာကိုယူထားတဲ့သူတွေပဲလုပ်နေတာဟမ်သူတို့ပဲအဲ့ဒီနေရာကိုပေးနေတာဖုံးဖုံးတို့ပေးတာမဟုတ်ဘူးပြည်သူတွေပေးတာမဟုတ်ဘူးပြည်သူအာဏာကိုယူထားပြီးအလွဲ300လုပ်နေကြတာဟမ် ပြည်သူအာဏာကိုယူပြီးအလွဲ300လုတ်ပြီးတော့အခုဘွတ်ပေါက်နေတာပဲကဲအခုအဲ့ဘွတ်ပေါက်ပြီးဆိုတော့ဘယ်သူကတာဝန်ယူမှုတာဝန်ခံမှုရှိလဲ PDF တွေဘယ်လောက်သေးသွားပြီလဲ UG တွေဘယ်လောက်သေးသွားပြီလဲဒါတလန်နေကြောက်ပဲလीစဉ်းစားကြည့်အမှန်ဆိုရင်တို့တွေဟာ UG ထဲမှာလဲရှိစရာမလိုဘူး PDF ထဲမှာလဲရှိစရာမလိုဘူးအန်ယူဂျီထဲမှာလဲရှိစရာမလိုဘူးဘယ်နေရာဆိုဘယ်နေရာမှာရှိစရာမလိုမင်းတို့ဒီစီရီယံလုတ်လိုက်တက်တက်နေ မင်းတို့နေရာမင်းတို့နေဩစတြေးလျသွားချင်လားပို့ပေးမယ်အမေရိကသွားချင်လားပို့ပေးမယ်ဒါပဲရမယ်ကျန်တာမင်းတို့ဘယ်ထဲမှာမှဘာအလုံးမှလုတ်ပန်ခွင့်မရှိဘူးအခုတော့မဟုတ်ဘူးလေဆိုတော့နောက်တစ်ခုကဘုံမို့လို့ချောင်းမြို့နယ်ခင်မိုးရွာမှာတဲ့
အဖမ်းခံရတဲ့သူ400ရှိပြီစစ်တပ်ကစစ်ကြောင်းထိုးပြီးတော့အဲ့ဒီ6မူးမြို့နယ်ခင်မုံရွာမှာပြည်သူတွေကိုစုပြီးဖမ်းထားတာ400ရှိပြီဘုံဘုံတို့ဘုံတို့ပြည်သူတွေအဖမ်းခံရတဲ့ပြည်သူတွေအများကြီးတေတဲ့ပြည်သူတွေအများကြီးခြေပြက်လက်ပြက်တွေအများကြီးရွာမီးရှို့ခံရတာတွေအများကြီးဒါကြောင့်အဲ့ဓာရီတရင်နေဘုံဘုံတို့ဖတ်ရတဲ့အခါမှာဒါစိတ်တော်ကအများကြီးရောက်ရတယ်ဗောနော်စိတ်တော်ကအများကြီးရောက်ရတယ်နောက်တော့ဘုံဘုံတို့အေယာဝီတိုင်းကို PDF တွေဝင်လာပြီ PDF တွေစစ်စင်ရင်လုလာပြီဆိုတော့အခုဘာဖြစ်လဲဆိုတော့အေယာဝီတိုင်းကိုစစ်ကောင်စီကတိုင်းမှုအစ်စ်ပြောင်းလိုက်တယ်။ချမ်းပေရမ်းပေဆိုတဲ့တိုင်းမှုအစ်စ်ပြောင်းနေပေါ့။ဆိုတော့အေယာဝီတိုင်းဆိုတာဘုံဘုံတို့ PDF တွေ UG တွေလှုပ်ရှားတဲ့အရန်နှဲပါတဲ့တိုင်းဒေသပေါ့နော်။အခုတော့စစ်ကောင်စီကတော့ကြောက်လန့်ပြီးတော့တိုင်းမှုလူမိုက်အစ်စ်ပြောင်းလာတယ်ပေါ့ဆိုတော့နောက်တစ်ခုကဘုံဘုံတို့ဒါအေးအေးနံပါတ်1ဘုံဘုံပြောနေကြအတိုင်းပဲပေါ့နော်ဘူးတီတောင်တိုက်ပွဲမှာစစ်တပ်က28ဦးတော့မင်းပြတိုက်ပွဲမှာစစ်တပ်က10ဦးစုစုပေါင်း40အေးရဲ့အောင်မြင်မှုကအရန်ကြောက်စရာကောင်းတယ်ပေါ့နော်အေးအရန်အောင်မြင်တယ်ပေါ့အဲ့တော့အေးအေးဒီအခုလိုအောင်မြင်နေတာဘာကြောက်လဲဆိုရင်အယံပြက်သားတယ်တကယ်စစ်ဘရင်ပီတာတယ်သူတို့မှာတကယ်လက်နက်အစစ်တွေကြီးစံနေရှိတယ်ဒါကြောင့်အေးဟာအယံအောင်မြင်နေတာပေါ့နော်ညဘုံဘုံတို့ပြည်သူတွေကလည်းပဲကိုယ်စကိုင်းတိုင်းမကွေးတိုင်းအောင်မြင်စေချင်တယ်ဆိုရင်ပြည်သူတွေကပီရက်တွေကိုလက်နက်တွေဝယ်ပေးကြပါကြီးစံတွေဝယ်ပေးကြပါပြည်သူအင်အားအယံလိုအပ်တယ်ပေါ့နော်နောက်တစ်ခုကမနေ့ကအန်ယူဂျီရဲ့သတင်းစာရှင်းလင်းပွဲဒါတိတ်ဝမ်းသာစရာကောင်းနေပေါ့နော်ဒီလာမယ့်2023တနှစ်အတွင်းမှာတော်လန်ရေးကိုအဆုံးသတ်မယ်အဆုံးသတ်တော်လန်ရေးရဲ့စီမံကိန်းပေါ့ဒါတိတ်ကောင်းတယ်ဘုန်းဘုန်းတို့လူတယောက်ဆိုတာအလုပ်တစ်ခုလုပ်ရင်ဆုံးဖြတ်ချက်ချရမယ်ပဲနေပြီးရမယ်ပဲအချိန်ပြီးရမယ်ဆိုရဲဆုံးဖြတ်ချက်တခုချရမယ်အခုလို့ဒါဆုံးဖြတ်ချက်တခုကိုသူတို့တတ်မှတ်တဲ့အတွက်ကြောင့်ဒါသိကောင်းတယ်ပေါ့နော်မုံမုံနေနဲ့ဒါအရန်ကောင်းတယ်တော်လန်ကြီးအစိုးရဖြစ်တဲ့အတွက်ကြောင့်သူတို့တော်လန်ကြီးကိုအဓိကထားပြီးလုပ်ရမယ်ဒီတစ်နှစ်အတွင်းမှာပြီးအောင်လုပ်မယ်ဆိုရဲဒါတန်ဓိဋ္ဌံစီမံကိန်းချတာဒီအရန်ကောင်းတယ်ပေါ့နော်နောက်တစ်ခုကမုံမုံတို့လင်းပြစ်တဲ့လက်နက်တွေတချို့နေရာတွေမှာရှိပြီဒါဥယျာဉ်မှုန်လည်းပဲဒါပြောခဲ့တယ်လွန်ခဲ့တဲ့14 5ရက်လောက်ကအခုလည်းပဲအယူကြီးရဲ့သတင်းစာရှင်းလင်းပွဲမှာဒါသူတို့လင်းလက်မှတ်လင်းပြစ်တဲ့လက်နက်တွေပိုင်ဆိုင်နှားပြီဆိုပြီးတော့တရားဝင်ထုတ်ပြန်ကြေညာတယ်ပေါ့တော့ဒါလည်းပဲဘုံတို့ပြည်သူတွေအယံမျောလင့်နေတဲ့အရာလေးဗျာအယံမျောလင့်နေတာဘုံတို့ကိုလား20လုံးမင်းအောင်လိုင်းကဒီလေရင်ကိုအာကိုပြီးတော့ပြစ်နေတာလေရင်ကြောင့်ပဲဘုံဘုံတို့မှာစစ်ဘေးရှောင်နေတန်းနဲ့ချီပြီးတော့ရှိလာခဲ့တယ်ပြည်သူတွေဒုက္ခရောက်ခဲ့တယ်အခုလေရင်ပြစ်လက်နဲ့တချို့နေရာတွေမှာရှိနေပြီဆိုတော့ဒါသိပ်ဝမ်းသာစရာကောင်းတယ်ပေါ့နော်နောက်တစ်ခုကအခုစစ်ကောင်စီကိုစစ်မျက်နှာ6ခုတိုက်စစ်ဆင်ပြီးတော့တိုက်မယ်ပေါ့ဒါလည်းပဲအရန်ကောင်းသေးတယ်အရန်ကောင်းတယ်အန်ယူဂျီရဲ့ထုတ်ပြန်ကြေညာမှုတွေကပြည်သူတွေအတွက်အရန်အားရှိစရာကောင်းတယ်သူတို့တကယ်တိုက်တော့မယ်တကယ်ချတော့မယ်ဘာပဲပြောပြောဒါအားရစရာကောင်းတယ်ပေါ့ဟုတ်လို့နောက်တစ်ခုကသူတို့ပြောတဲ့လင်းပြင်းလက်နှက်ဆိုတာနေရာတိုင်းမှာတော့မရှိဘူးတဲ့အဲ့ဒါကြီးကိုဖုံဖုံကြောက်တယ်လင်းပြင်းလက်နှက်သူတို့ပါရှိနေပြီလို့ပြောလိုက်တာဝမ်းသာတယ်အားရတယ်ကျင့်တတ်တယ်ဒါပေမဲ့
ဒါဖဖို့ရဲ့ကိုယ်ပိုင်ခံစားချက်နဲ့ပြောမယ်ဆိုရင်တော့မယုံဘူးမယုံဘူးဘာဖြစ်လို့မယုံတာလဲဆိုရင်အရှိမလဲသူတို့အဲ့လိုမယုံအောင်ပြောခဲ့တဲ့စကားတွေအများကြီးရှိခဲ့ဘူးတယ်နော်တော်ကြနေလေးတက်ကြီးလာပြီဆိုပြီးတော့လေးတက်ကြီးကအခုချိန်ထိဘာမှအကောင့်ထဲထင်းနေကြကြဘာမှမမြင်ရအောင်ဟင်လေးတက်ကြီးလာပြီဆိုလဲမလဲမလာအောင်အတော်ကြနေကိုဗစ်ဆေးတွေထိုးပြီးတော့မယ်ဆိုတော့လေကိုဗစ်ဒါပြီးသွားတယ်ကိုဗစ်ဆေးတွေရောက်မလားအာစီရီယန်ကိုလာစားပြီးမယ်ဆိုတော့လဲစီရီယန်ကြီးအခုလာ20တာရောက်လာတယ်ဘယ်စီရီယန်မှလာစားမရပါဘူးတော့အရှိမသူတို့ပြောခဲ့တဲ့ဇာတ်ရားဖြစ်မလာတာတွေကများတော့ဖုံဖုံရဲ့ကိုယ်ပိုင်ခံစားချက်နဲ့ပြောမယ်ဆိုရင်မယုံဘူးပေါ့နော်မယုံဘူးဒါပေမဲ့ဝမ်းတော့ဝမ်းသာတယ်ပျော်တော့ပျော်တယ်တကယ်ပြစ်မှာပဲယုံမှာပေါ့နော်အာဘယ်ဘီနေမှာတော့မရောက်လိုက်ရဲ့လေရင်ကိုပြစ်ချလိုက်ပြီဆိုဒါဆိုရင်ပျော်ပြီဒါဆိုရင်ဘုံဘုံထိုင်အောင်ရှစ်ခိုးမှာဘုံဘုံရှစ်ခိုးလို့သူတို့ဘန်တို့ဘာဖြစ်ဖြစ်ပေါ့တော့ဒါဆိုရင်ထိုင်အောင်ရှစ်ခိုးမှာဟာဘယ်အတိုင်းမှာတော့မရောက်လိုက်ရဲ့လေရင်ကိုပြစ်ချလိုက်ပြီဆိုရင်ဒါဆိုရင်အရန်ဝမ်းသာစရာကောင်းတယ်ပေါ့အရန်ပျော်စရာကောင်းတယ်ပေါ့ယုံသွားမယ်ပေါ့နော်အခုတော့ဘုံဘုံကမယုံဘူးသူတို့ကလည်းစင်ကြေးပေးလို့ရအောင်စကားကိုနှစ်ခွပြောတယ်နှစ်ခွပြောတယ်နေရာတိုင်းမရှိဘူးတော့တဲ့ကျွန်တော်တို့ကြိုပြောထားတာနေရာတိုင်းမှာမရှိဘူးတဲ့ဆိုကြပါစို့ကင်းပြီတယ်ဦးမင်းအောင်လည်းသွားပြစ်တယ်လေရင်ပြကြတယ်မကြောက်ဗမာပြည်နယ်လို့ခေါ်တဲ့တိုင်းဒေသကြီးတွေကိုမင်းအောင်လည်းကလေရင်နဲ့ပြစ်တယ်လေရင်ပြကြတယ်မကြောက်အဲ့ဒီလိုနဲ့2022ကုန်သွား2023ဟာ2023လည်းပဲမင်းအောင်ရရဲ့လေရင်ပြက်ကြတယ်မကြောက်ပြည်သူကအန်ယူဂျီကိုစော့ရကတက်မှာပေါ့ဟာပြောတော့လက်လေရင်ပြက်တဲ့လက်နဲ့ရှိပြီဆိုအာကျွန်တော်တို့ပြောတယ်လေနေရာတိုင်းမရှိဘူးလို့ပြောတယ်နီဟာနေရာတိုင်းမရှိဘူးလို့သူတို့ပြောထားတဲ့ခါကျတော့သူတို့လည်းစင်ကြေးပေးလို့ရတာပေါ့ဘယ်နားမှာထားထားလဲမှမသိရဒါကြောင့်သူတို့ကစင်ကြေးပေးဖို့အတွက်နေရာတိုင်းမရှိဘူးလို့စောကြီးတွေကကြိုးပြောထားပြီလားဆိုတော့အဲ့ဒီစကားနဲ့ပဲပေါ်မလာခဲ့ရင်ဘုံဘုံတို့ကဒုက္ခရောက်မှာဒါကြောင့်ဘုံဘုံတို့သူတို့လိန်မှာလည်းအရန်ကြောက်တယ်အရှိကသူတို့ပြောခဲ့တာတွေမမှန်တာတွေလည်းအများကြီးရှိတာဆိုတော့မဖြစ်လာမှလည်းအရန်ကြောက်ဒါကြောင့်ဖယားဖယားတကယ်ဖြစ်ပါစေပဲဘုန်းတော်ကဆုတောင်းရမှာပေါ့နော်ဖယားဖယားတကယ်ဖြစ်ပါစေတကယ်ဖြစ်ပါစေအဲ့ဒီလိုပဲဆုတောင်းရမှာပေါ့ဒါကြောင့်တကယ်ဖြစ်လာမှပဲဟာတကယ်ကြီးဟာဟာတကယ်ကြီးစော်လိုက်ပြီဟာဟာတကယ်ကြီးလုံးလိုက်ပြီဟာဆိုတာဘုန်းတော်ဒါအဲ့ဒီခါကျမှပဲတကယ်ဆိုတာယုံရမှာပေါ့နော်အခုတော့ဘုံဘုံအနေနဲ့ဒါကိုယ်ပိုင်ခံစားချက်နဲ့ပြောရင်မယုံဘူးသူတို့ပြောတာစကားနှစ်ခွပြောတာတကယ်တမ်းအဲ့ဒီလက်နဲ့လိုတာကတကယ်အရေးကြီးတဲ့နေရာဒီမှာဘယ်နာဒီမှာလိုလဲဆိုတာဘုံဘုံတို့စကားတိုင်းမကွေးတိုင်းကရင်ပြည်နယ်ကယားပြည်နယ်ရခိုင်ပြည်နယ်အဲ့ဒီနေရာငါးခုမှာအခုလိုတယ်နော်မရောက်လာရဲ့လေးနေလာခြင်းလည်းပဲစစ်ကိုမြူလိုက်လွန်လွယ်လေးလွန်လွယ်လေးအဲ့ဒါကို2022လဲပေါ်မလား2023လဲပေါ်မလားဦးဆိုရင်ဖုံဖုံတို့ဒါအလိန်ခံရတာပဲဒါကြောင့်ဖုံဖုံကတော့မယုံသေးဘူးမယုံသေးဘူးဒါပေမဲ့အခုလို့ပြောတာတော့အခုလို့ကြားရတာတော့ one on one သားတယ်နော်နောက်တစ်ခုကဖုံဖုံတို့နေပြီးတော့မှရဲတပ်သားတယောက်တဲ့ပန်းနိုင်ရင်ကြက်ဖြစ်လို့ဆိုပြီးစေးလာဝယ်စေးဆိုင်တော်မရောက်သေးဘူးအမောဖောက်ပြီးတော့လမ်းမှာတေသွားတယ်သူ့ဘယ်သူမှတတ်တာမဟုတ်တော့သူ့ဘာသူစေးမတော်ရလို့အမောဖောက်ပြီးတေတာအဲ့ဒါဝိလေအခုဘုံဘုံတို့ထောင်ထဲမှာဖမ်းဆီးတတ်တဲ့အပြစ်မဲ့ပြီးသူတွေတော့
စေးမတော့ရလို့တည်သွားတဲ့သူတွေအများကြီးပဲအဲ့ဒါဝင့်လေတာဝင့်လေတာအခုလည်းကြည့်လေသူတို့စေးသွားဝယ်လို့လည်းရတယ်စေးလည်းရှိတယ်အဲ့ဒါကမှစေးဆိုင်မရောက်ခင်စေးမတော့ရလို့သူတို့ဘန်သူတို့ပက်လက်လံပြီးတည်သွားရှာတယ်အဲ့ဒါဝင့်လေတာပဲဒါကြောင့်ဒီစစ်ခွေးတွေရဲနှွားတွေကပြည်သူတွေရဲ့ဝတ်တွေကိုသူတို့အများကြီးခံရအောင်ပဲပြည်သူတွေရဲ့ဝတ်တွေကိုမတည်ခင်အကြီးကြီးခံရအောင်ပါနောက်တစ်ခုကဘုန်းဘုန်းတို့မြိုင်မှာပြူစောဒီစကန်လက်နက်ကြီးနဲ့အပစ်ခံရတာပြူစောဒီနေအိမ်ခုနှစ်လုံးမီးလောင်သွားတယ်အဲ့ဒါလဲဝတ်ဖြစ်ဘုန်းဘုန်းတို့နေအိမ်တွေကိုစစ်တပ်ရဲ့မဘာသာရဲ့ပြူစောဒီရဲ့ပေါင်းပြီးတော့မီးတွေရှို့တာအခုဆိုအင်ဂျီပေါင်းတောင်းချီသွားပြီဗျာအိမ်နှလုံးဖြစ်ဖို့ဆိုတာမလွယ်ဘူးကဲအခုပြူစောဒီတွေရဲ့အိမ်တွေမီးလောင်ကုန်ပြီဆိုတော့ဒါလည်းဝတ်လေတာပဲဒါကြောင့်ဒီစစ်ခွေးရဲနှွားတွေဟာမတည်ခင်ပြည်သူရဲ့ဝတ်ကိုအကြီးကြီးသူတို့ပေးဆက်ရအောင်ပဲပေးဆက်ရအောင်ပဲဆိုတော့ဘဘုတ်ဒီခဏပြောခဲ့တာဒီအဓိက main point ကနှစ်ခုတည်းပဲเนาะနှစ်ခုတည်းပဲပထမတစ်ခုကစစ်ခွေးတွေစီရင်လှုပ်လာတယ်ရဲနှွားတွေစီရင်လှုပ်လာအိုးအနန္တကိုင်းဝင်ယေရှုရှင်ကြီးတွေလို့ခေါင်းပေါ်တင်ရွက်ပြီးတော့အန်ယူဂျီထဲမှာလည်းသူတို့ပါပီရီယတ်ထဲမှာလည်းသူတို့ပါယူဂျီထဲမှာလည်းဟိုနာစီဝေးပွဲလည်းသူတို့ပါဒီနာစီဝေးပွဲလည်းသူတို့ပါဟမ်တောင်မျိုးကမင်းကြီးမင်းသားလို့ကရော့ပွဲအုံပွဲနဲ့ကိုသူတို့ကအပူဇော်ခံရတဲ့သူတွေအပစခံရတဲ့သူတွေတကယ်အထက်တန်းစားတွေဟိုနာပါဒီနာပါအမေရိကန်လည်းရောက်ဥရောပလည်းရောက်အော်စတြေးလျလည်းရောက်ပြီးတော့ပတ်စံအသိန်း30ကလည်းရသည်အခုတစ္ဆာဖောက်သွားတော့ဘသူတွေကတစ္ဆာဖောက်သွားလဲအခုအတွင်းစီးတွေပေါက်ကုန်ပြီတချို့အန်ယူဂျီတွေကအတွင်းစီးတွေပေါက်ကုန်ဟမ်ယူဂျီတွေအများကြီးသေရတယ်ပီနီယက်တွေအများကြီးသေရတယ်ယူဂျီတွေအများကြီးဖန်ခံတယ်အလှရှင်တွေတောင်ဖန်ခံရတယ်ကဲသူတို့ကထောက်ဖို့လို့တော့အလူရှင်တွေကသူတို့ကိုယုံပြီးတော့ပတ်စံတွေလှူလိုက်တယ်အခုအဲ့ဒီအလူရှင်တွေ information တွေအကုန်ပေါက်ကြားကုန်ပြီလေကဲဒါကြောင့်သူတို့ကိုအဲ့ဒီအတွင်းစီးတွေကိုခေါ်ထဲ့တာဘသူတွေလဲတောင်းယူမှုတောင်းခံမှုရှိကြပါသည်ဘုန်းတို့တစ်ခါဖြစ်တယ်နှစ်ခါဖြစ်တယ်သုံးခါဖြစ်တယ်ခွင့်လွှတ်လို့ရသေးတယ်နောက်တစ်ခါထပ်ပြင်းဘုန်းဘုန်းတို့ကခွင့်လွှတ်လို့မရတော့စဉ်းစားကြည့်ပါဘုန်းတို့ပြည်သူပေါင်းတို့အဲ့ဒီထောက်ဖို့တွေအဲ့ဒီ CDN တွေစစ်ခွေးတွေကြောင့်ဘုန်းဘုန်းတို့ကဘလောက် UG တွေတည်သွားပြီလဲဟမ်ဘလောက် PDF တွေတည်သွားပြီလဲဆိုတာဘယ်သူမှအတိအကျမပြောနိုင်ဘူး PDF တွေခဏခဏအဖန်ခံ PDF တွေခဏခဏတည်နေတာနောက်တစ်ခုကတော့ UG ရဲ့လေပြစ်တဲ့လက်နက်ကြီးဒါကြီးကလည်းပဲဖះဖះတကယ်ဖြစ်ပါစေဖះဖះတကယ်ဖြစ်ပါစေပြည်သူကိုမညာကြပါစေနဲ့ပြည်သူကိုမလိန်ကြပါစေနဲ့တကယ်ဖြစ်စေချင်ပါတယ်ဆိုတာကိုဘုံဘုံပြောပြရင်လည်းဘုံဘုံရဲ့လက်ကလေးကိုအဆုံးသတ်လိုက်ပါတယ်အားလုံးပြည်သူပြည်သားအပေါင်းတို့ကျမ်းမာချမ်းသာကြပါစေဗျာ